ခုချိန်မှစပြီးတော့လူငယ်များအတွက် Word of Hope မှာစီစဉ်ထုတ်လွှင့်တဲ့မျှော်လင့်စရာလူငယ်ကဘာအစီအစဉ်ကိုပြင်ဆက်သွားမှာဖြစ်ပါတယ်ခင်ဗျာ ဒီနေ့နားဆင်ကြရမှာကတော့နှွေနှွေငိမ့်အေးရဲ့ချစ်ကဘာငယ်လေးတဲကချစ်သူများကန္တာဖြစ်ပါတယ်ချစ်စွာသောတောတာရှင်များရှင်လန်းချမ်းမြေ့ကြပါစီရှင်ချစ်ကဘာလေးတဲကချစ်သူများအတွက်ထောင်စင်နုပြိုလန်းဆန်းလူလင်းဆိုတဲ့အကြောင်းလေးကိုဝင်မြပါစီသားတို့တပည့်တို့ကြီးမင်္ဂလာပါကွယ်လူတွေရဲ့အသက်အရွယ်ကိုခုနှစ်တက်ကြီးတွင်နေဖြစ်ဖြစ်စိတ်အခြေအနေပေါ်မူတည်လို့ပဲဖြစ်ဖြစ်ဆုံးဖြတ်တက်ကြတယ်မဟုတ်လားလူငယ်ဘဝမှာစံပြထူးခြားခြင်းရဲစွမ်းတက်တည်ရှိခြင်းလှုပ်ရှားခြင်းစူးစမ်းလိုခြင်းစွန့်စားလိုခြင်းစတဲ့အမှတ်လက္ခဏာတွေကိုတွေ့ရတယ်လူလတ်ပိုင်းကိုရောက်တဲ့အခါမှာတော့ပိုးပြီးချင်းချင်းတက်လာတယ်တည်ကြည်ချင်းမျောမြင်ရှိလာခြင်းစင်ញင်စဉ်းစားတတ်ခြင်းတို့ရှိလာတယ်တက်ကြီးရွယ်ဦးဘဝရောက်ရင်တော့ရုပ်ပိုင်းဆိုင်ရာသမကစိတ်ပိုင်းဆိုင်ရာမှာပါနှိကွေးလာတတ်ကြတယ်ဒါပေမဲ့နှုပြိုခြင်းကိုအစဉ်အမြဲပိုင်ဆိုင်လို့ရင်တော့မိမိအသက်အရွယ်ကိုဂရုမစိုက်ပါနဲ့တဲ့နှုပြိုတဲ့စိတ်တက်လန်းဆန်းတဲ့အတွေ့ခေါ်ပြေဝရရေစွန်းတတိလှုပ်ရှားမှုနဲ့စွန့်စားခြင်းတွေအမြဲထားရှိပါဒါအပြင်မိမိဘဝရဲ့နှုပြိုလန်းဆန်းခြင်းကိုဖန်ဆင်းရှင်ဘုရားသခင်နဲ့ပေါင်းဆက်လိုက်ပါတဲ့ဘုရားခင်ထမဆုကျေးဇူးကောင်းကြီးမင်္ဂလာအမျိုးမျိုးတွေကနှုပြိုလန်းဆန်းခြင်းကောင်းကြီးမင်္ဂလာကိုလူတိုင်းရရှိပါတယ်လူငယ်တိုင်းလည်းရရှိပါတယ်လူကြီးတိုင်းလည်းရရှိပါတယ်လူငယ်ဘဝရဲ့နှုပြိုလန်းဆန်းခြင်းကိုလူကြီးရွယ်ထိပိုင်ဆိုင်လို့ရင်တော့မိမိကိုယ်ကိုမိမိပြန်လည်ဆန်းစစ်ပါအလှပဆိုတာမိန်းကလေးတွေရဲ့ညနိုးအပ်တဲ့အရာလို့ဆိုလိုက်ရင်ယောက်ျားလေးတွေလည်းလှပဖို့လိုအပ်တယ်လို့ပြောပြရစီလှဖို့ဆိုရင်နှုပြိုခြင်းနဲ့အတူရှင်တွဲလာပြီးလိုက်နာဆောင်ရွက်တဲ့နီလန်းတွေအများကြီးရှိပါတယ်တနေ့တည်းတနေ့ပေါ်ထွက်လာတဲ့အလှပပစ္စည်းတွေနှုပြိုခြင်းနဲ့ဆိုင်တဲ့ဆေးဝါးတွေများမှများပါပဲကွယ်အချို့ကတော့ကျွမ်းကျင်တဲ့အလှဖန်တီးရှင်တွေရဲ့လမ်းညွှန်မှုကိုအကြံဉာဏ်ယူပြီးလှတဲ့လှအောင်နှုပြိုတန်ဆွမ်းလှပအောင်ခြေတားနိုင်ကြတယ်လေ့ကျင့်ကြတယ်သားတို့သမီးတို့ကြီးပြီးတော့ကိုယ်ခန္ဓာအချို့စားပြည့်ပြည့်လှပအောင်လဲလေ့ကျင့်ဆောင်ရွက်ဖို့လဲမခဲရင်ပါဘူးကွယ်သူတေသနာပညာရှင်တွေအနေနဲ့တာမန်ထသွားထလာဆောင်ရွက်မှုကလေးတွေကအစအလှပကိုအားဖြစ်ပေးမဲ့နီလန်းတွေအထိညွန်ပြထားပါတယ်လိလာကြည့်ကြရအောင်သားတို့သမီးတို့ရေအမှတ်စဉ်လိုက်ပြောပြမယ်နော်နံပါတ်၁ကိုကိုကိုလိလာသုံးသပ်ပါတနေ့မှာအနည်းဆုံးတစ်ချိန်လောက်တော့မှန်ကိုကြည့်ပြပါတယ်နော်မိဘနဲ့ကွယ်ခဏခဏမှန်ကြည့်ရင်လေမ
မှန်ထဲမှာမိမိကိုယ်ကိုတည်တည်ချာချာကြည့်ပါမှန်မှန်မှန်ဆိုပြီးသုံးခါဆိုကြည့်ပါကိုယ့်ရဲ့အတွင်းစိတ်မှာပိတ်ဆို့နေတဲ့မလုံခြုံမှုတွေအားငယ်မှုတွေပျောက်ပြယ်သွားပြီးအာတိအင်းသစ်တွေကိုရရှိလာတာနဲ့အမျှရုပ်ပိုင်းဆိုင်ရာပြောင်းလဲမှုတွေရှိလာမှာအသေးချာပါပဲအဲ့ဒီလိုမှန်မှန်မှန်လို့အဟိပီပြောတာကတာမန်လှုပ်ရိုးလှုပ်စင်မဟုတ်ဘူးလို့တွေးမိမှာပါဒါပေမဲ့လိလာဆန်းစစ်မှုအရအလှပကိုအထောက်အကူပြုတဲ့နီလန်တစ်ခုလို့ဆိုပါတယ်မှန်တယ်မှာပဲမြင်ရတဲ့ကိုယ့်ရဲ့အခြေအနေမှန်ကိုသုံးသပ်နိုင်ပါတယ်နံပါတ်1ကတော့ရေအေးအေးချိုးပါရေအေးအေးသုံးပြီးခက်မြန်မြန်လေးရေချိုးလိုက်တာဟာလူကိုလန်းဆန်းပေါ့ပါစေပါတယ်အထူးသဖြင့်မျက်နာကိုရေအေးအေးနဲ့တစ်ပေးပါဒါမှမဟုတ်ရင်လေရေဖြန်းတဲ့ဘူးတစ်ခုနဲ့ရေထည့်ပြီးရေခဲတစ်တာထဲမှာထည့်ထားပါပြီးမှမျက်နာတစ်ဝိုက်ကိုဖြန်းပက်ပေးပါမျက်နာနဲ့နည်းနည်းလေးဝေးကွာစေပေါ့အမှန်တကယ်ကတော့မျက်နာကိုအလွန်အေးမြတဲ့ရေအေးအေးနဲ့ညင်သာအောင်တစ်ဖို့ပါပဲကွယ်နံပါတ်3ကတော့ပုတ်တိုက်ပေးပါရေချိုးတဲ့အခါမှာကိုယ်ခန္ဓာအနှံ့ရေမြုပ်သို့မဟုတ်လက်အိတ်ဆွပြီးရေပြားတွေကိုပုတ်တိုက်ပေးပါအဲ့ဒီလိုဆောင်ရွက်ပေးတာဟာကိုယ်ခန္ဓာမှာသွေးလက်ပတ်စီစဉ်မှုကိုကောင်းမွန်စေပါတယ်သွေးလက်ပတ်စီစဉ်မှုဟာကောင်းတဲ့ကောင်းလာပြီးအသားအရေလည်းကြည်လင်ဆိုပြေမှုကိုထောက်ကူပြုနိုင်ပါတယ်နံပါတ်4ကတော့ယောဂီကျင့်စဉ်တစ်မျိုးကိုဆောင်ရွက်ပါအသက်ရှည်ကျန်းမာပြီးကြံ့ခိုင်လှပဖို့အတွက်အထူးကောင်းမွန်တဲ့လက်ကျင့်မှုတစ်ခုလက်ကျင့်ဖို့လိုပါတယ်ယောဂီကျင့်စဉ်တချို့ကတော့ကျန်းမာရေးအာကစားနည်းကိုပြောတာပေါ့ကွယ်ဥဆုံးအနေနဲ့လေးဘက်ထောက်အနေထားရှိပါစေခါကော့ပြီးခေါင်းကိုမော့တဲ့အခါအသက်ကိုရှူသွင်းပြီးခေါင်းငုံတဲ့အခါမှာရှုထုတ်ပေးပါ။နောက်ပြီးဂျင်ဆင်းဆေးတမျိုးမျိုးကိုလည်းမြှိဝဲစားသုံးပါ။နံပါတ်5အချက်ကတော့အသက်ရှည်ကျန်းမာပြီးကိုယ်ခန္ဓာလန်းဆန်းကြည်လင်ဖို့တက်ဆောင်ဆေးတမျိုးမျိုးကိုသုံးစွဲပေးပါ။နံပါတ်6အသက်ကိုပြင်းပြင်းရှုသွင်းပါ။ကိုယ်ခန္ဓာထဲကိုအောက်ဆီဂျင်အများအပြားဝင်ရောက်နိုင်ဖို့အတွက်အသက်ကိုခပ်ပြင်းပြင်းရှုသွင်းပြီးခပ်ပြင်းပြင်းရှုထုတ်ပါ။ကိုယ်ခန္ဓာတန်ဆွမ်းကြမှာပို့ပြင်းလှပကြံ့ခိုင်မှုအတွေ့ထူးအေးပါလှပါတယ်။နံပါတ်9အချက်ကတော့အကောင်းမြင်စိတ်ထားရှိပါ။တားတို့တမီးတို့ရေအများအားဖြင့်လူတွေဟာအကောင်းမြင်စိတ်မရှိကြဘူးကွ။အဲ့ဒီတော့အကောင်းမြင်စိတ်ထားနဲ့ကြည့်လိုက်တဲ့အခါမှာစိတ်ကိုလစ်ကျင်ခြင်းတမျိုးပေါ့ကွ။စာရေးဆရာမတူကတော့ငယ်စဉ်ဘဝကလေးကစိတ်ကိုလစ်ကျင်ခဲ့တယ်တဲ့။ကောင်းမြင်စိတ်ဟာဖျားခင်ကြိုက်တဲ့စိတ်ကလေးပါပဲကွယ်သူတစ်ပါးကိုအပြစ်တင်အပြစ်မြင်ရှုံချဝေဖန်နေသူရဲ့မျက်နာကိုကြည့်လိုက်စမ်းပါမဲ့မဲ့ရွရွနဲ့လှပါမလားကွယ်ပိုးပြီးရင့်ရော်တဲ့မျက်နာဖြစ်မသွားဘူးလားသူများကိုကြည့်မြင်တဲ့အခါအကောင်းမြင်စိတ်ဓာတ်နဲ့ကြည့်လိုက်တော့အပြူသဘောနဲ့ပြောတဲ့အခါမှလည်းရင်ထဲမှာလည်းအေးပြီးမျက်နာမှာလည်းအေးချမ်းတယ်လူဆိုတာပြင်းနေမကင်းပါဘူးကွယ်နံပါတ်၈အချက်ကတော့အပြုံးကိုဆောင်ထားပါတဲ့ပြုံးပါပြုံးပါပျော်နေရင်လည်းပြုံးပါငိုနေရင်လည်းပြုံးပါဆိုတဲ့ Sunday School ကလေးတွေဆိုတဲ့အချင်းလေးတွေကအတိုင်းပြုံးတဲ့မျက်နာနဲ့တွေ့သူတိုင်းကိုပြုံးပြပေးပါဖြစ်နိုင်ပါမလားကွယ်လို့စင်ကြီးမပေးပါနဲ့လက်တွေ့လှုပ်ဆောင်ကြည့်လိုက်ပါပြုံးနေတဲ့မျက်နာလေးဟာမဲ့နေတဲ့မျက်နာလေးထက်ပိုးပြီးနုပြိုလန်းဆန်းစေပါတယ်ဒါတည်းမကရီလိုက်ပါတနေ့သုံးခါရီရင်အသက်ရှည်တယ်တဲ့ဒါအပြင်သားတို့သမီးတို့ရေဖျားခင်ပေးထားတဲ့စုကျေးစုတွေကိုအစဉ်အမြဲရေတွက်ချီးမွမ်းပြီးရင်ချီးမွမ်းလိုက်စမ်းပါဖျားခင်ကသူ့ဖန်ဆင်းတဲ့လူသားအားလုံးကိုကျမ်းမာပျော်ရွှင်လှပနုပြိုစေခြင်းပါတယ်စိတ်ထားတတ်ရင်မြတ်တယ်ဆိုတဲ့စကားအတိုင်းဖြူစင်ယူသားမြင့်မြတ်တဲ့စိတ်ထားလေးဟာ
ထာဝစဉ်နုပြူစီပါရယ်ကွယ်ကိုင်းဒီနေ့တော့ဒီလောက်ပဲနော်မင်းတို့ရဲ့ချစ်မိမိဘုံတကိုယ်တော်နဲ့အစီပြေဆုံးသာဝရပြာကိုကြောက်ရွံ့တော်သူလန်ဒီတော်သို့ရှောင်းလန်းကဖာပြာအမိန်ကိုလိုက်နာသူတွေဘဝလန်တစ်လျှောက်လုံးရွှေလန်းကရင်မချမ်းပြေမြိမ်သက်လို့သာဝမ်းမြောက်ခြင်းနဲ့ပြည့်စုံကမင်္ဂလာရှိမယ်ချိုးစားသမျှလည်းမြေသာပေအောင်မြင်ခြင်းခွဲအမှန်ရရှိမယ်ဖရာမြတ်ရှင်အားကြောက်ရွံ့သူဘဝသက်တာမှာထူးခြားလိမ့်မယ်ယေရှုတော်နဲ့ကြွယ်ဝကလိုလေသမျှကိုပေးသနာမှာကောင်းကြီးတွေလည်းပြည့်စုံလို့မင်္ဂလာရှိမယ်ဘုံတကိုယ်တော်နဲ့အစဉ်ပြည့်စုံသာဝရဖျားအားကိုးစားတော်သူဖျားမြတ်ရှင်ရဲ့အလိုတိုင်းသာအစဉ်လိုက်လျှောက်ကလှူဆောင်သူတွေဘေးစိုးမှလည်းလောကီကတောင်တော်အောင်မှခေါ်နာလို့သာဘဝမြောက်ခြင်းနဲ့ပြည့်စုံကမင်္ဂလာရှိမေကျိုးစားသမျှလည်းမြေသာပေအောင်မြင်ခြင်းခွင့်အမှန်ရရှိမေဖရာမြတ်ရှင်အားကြောက်ရွံ့သူဘဝအသက်တာမှာထူးခြားလိမ့်မေယေရှုတော်နဲ့ကြွယ်ဝကလိုလေသမျှကိုချပေးသနာမှာကောင်းကြီးတွေလည်းပြည့်စုံလို့မင်္ဂလာရှိ